โอเคอารมณ์เมย์มิงลาวะดีจนอทีมเดนาร์ได้จ่ายปะเนาะเดี๋ยวทีนี้ดีตั้งงานสารีการเราจะเราดีเกรทแฮปตันแนนจังมาก็เลยพยายามเนี่ยตั้งงานสารีเพื่อเด็กพี่เราทุกคู่ว่าจะจะเราสเกลไลฟ์ฟรีอารมณ์ตีเอาเยี่ยบยาจินทร์ในป่าปะเนาะอาจารย์จะดีสเกลไลฟ์กูเยี่ยบยาพี่ป่าเลยตั้งนั้นตั้งนั้นสายเลยอารมณ์ไลฟ์จีบีบ้าลูกเพื่อจะมาดาราจะเราชิมมาตั้งงานสารีชูชิบาร์เลยชิยาตั้งงานสารีจะเราเว้นจิโรยาวะออนไลน์ก็นี่เลยการเราเราท้องสันได้ลีดเอาตุลีแกงไว้ปะมาเช็คแคมเปญတော့ชาวကျွန်တော်တို့កောက်តាមဖြစ်ပါတယ်เนาะအွန်လိုင်းកောက်နေဒီကိုတော့ဒါအားလုံးရပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီအေးစီစီလေးកောက်ပြမယ်ဒီရှင်းမပြတော့ဘူးเนาะဒီအွန်လိုင်းកောက်နေလေးရတော့သိကျင်နေဆိုရင်ရှင်းမှာအသေးစိတ်ရင်းနှီးလေးကိုရှင်းပြပေးထားပါတယ်ခင်ဗျအေးကတော့ကျွန်တော်ဒီအခုကျွန်တော်တော့ဒီဖရင်ချာမယ်ပြကြရင်ဒီအောက်ခြေလေးကိုဖင်လေးကိုကျွန်တော်ဒီအိုးရဲ့ဖင်လေးပေါ့เนาะအဲ့ဒါလေးကိုလုံးဝတဲ့တရံလေးကိုကျွန်တော်တို့ပြန်ပေါ်มาဖြစ်ပါတယ်เนาะအားပြီးသွားရင်တော့ဒီ O ရဲ့တရံလေးကိုကျွန်တော်တို့ရေးသွားမှာဖြစ်ပါတယ်။ဒါကတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်။ဒီ friend လေးကတော့ဒီကတော့ကျွန်တော်ဒီ channel မှာမတင်ရတာကြားပြီးဖြစ်တဲ့အတွက်ရေးတင်းတဲ့သူတင်းတဲ့သားတွေအတွက်ကိုရေးရထားပါတယ်။ဆိုတော့ကျွန်တော်လက်ကင်လေးကိုရေးရချင်ပါတယ်။တောင်းတွန်းပုံစံမျိုးလေးတွေရေးရင်ပို့ပြီးတော့ကောင်းပါတယ်။တခါတည်းတန်းမဝိုင်းနဲ့ပေါ့နော်။တန်းဝိုင်းသိပြီးတော့ကြည့်လို့မကောင်းပါဘူး။တောင်းကျွန်းပုံစံလေးတွေကနေမှာပဲကျွန်တော်လိုအပ်တဲ့ဒီအဝင်းအဝိုင်းတရံကိုဝိုက်ချမှာဖြစ်ပါတယ်နော်။အဲ့မှာဒီ O ရဲ့ frame လေးကတည်ကြမှာဖြစ်ပါတယ်အဲ့တော့ဒီ outline လေးတွေကိုကျွန်တော်တို့ဖြည်းဖြည်းချင်းကျွန်တော်ရေးပြသွားမယ်မြင်းရေးတဲ့အချိန်မှာကျွန်တော်တို့ဒီအရန်ကြီးထင်းအောင်ရေးပါနဲ့ခဲပြက်နဲ့ဖြတ်ရတာအရန်ခက်ပါတယ်လက်ကိုဖော့ပေါ်လေးထားပြီးရေးပါအခုကျွန်တော်ဒီခဲစားဖုန်နေနဲ့ရေးပြရဆိုတာကတော့ကျွန်တော်တို့ဒီအခုတော့ဒီမှာကျွန်တော်ခဲနေနေပါမလာတဲ့အတွက်ပေါ့နော်ဒီခဲစားဖုန်တစ်ချောင်းထည့်လာတယ်ဒီခဲစားဖုန်နေနဲ့မှာတော့ကျွန်တော် 2B 3B pencil လေးကိုထည့်ထားတာဖြစ်ပါတယ်အဲ့တော့ဒါဒီနာ O ရှေ့ရအိုးလေးတစ်ခုကိုစာရေးမယ်ပေါ့နော်ရှေ့ရအိုးလေးရတယ်ထုံးစံတိုင်းပဲကျွန်တော်မြင်းချောင်းလေးတွေပြစ်လိုက်ပါတယ်ဒါအခုကျွန်တော်ရေးနေတဲ့နေရာကတော့ဒီ level နေရာလေးပေါ့နော်ပြတ်တော့အိုးရဲ့အကျယ်ဆုံးနေရာလေးကိုကျွန်တော်တို့စာရေးတယ်အိုးတစ်ခုကတစ်ခုနဲ့တစ်ခုနဲ့ထက်နေတာဖြစ်ပါတယ်တအိုးနဲ့ကျွန်တော်အိုးနဲ့ထက်နေရယ်ဆိုပေမဲ့ပေါ့ကျွန်တော်တို့ရေးတဲ့အချိန်မှာတော့အောက်အိုးလေးကိုကျွန်တော်အရင်ဆုံးရေးရပါတယ်ပြီးပြီဆိုမှအရှိအိုးလေးကိုရေးမယ်ပေါ့နော်ပြီးရင်မလိုအပ်တဲ့မြင်းတွေကိုကျွန်တော်တို့ဖြတ်ထုတ်လိုက်မှာဖြစ်ပါတယ်နော်အဲ့တော့ဒီအိုးကိုရေးတဲ့အချိန်မှာအကျယ်ဆုံးနေရာကိုရေးတယ်ပြီးတော့ပြန်ပြီးကျင်းသွားနေရာကိုကျွန်တော်တို့ခက်မှန်းကြည့်ရေးတယ်ပေါ့နော်တေချာတာတစ်ခုကတော့ရှေ့ရဲ့အိုးကနောက်အိုးလောက်မကြည့်ဘူးအဲ့တော့ခက်သေးသေးပဲအိုးရဲ့ဒီသုံးပုံနှစ်ပုံလောက်ပဲရှိရပေါ့နော်အဲ့တော့ဒီအောက်ခြေကအောက်ခြေတွေကျွန်တော်အဝင်းဝိုင်းနေနဲ့မရေးသေးပါဘူးခုတော့တည်းကျွန်တော်တောင်လေးနေစဉ်းစားတယ်ပေါ့နော်တောင်လေးကြီးကျွန်တော်ချပြီးတေချာပြီဆိုတော့ကျွန်တော်အဝင်းဝိုင်းပုံစံလေးပြန်ပေါ်သွားမှာပေါ့ကျွန်တော်ရဒီတင်းသားတွေလည်းပေါ့နော်ဒီအားလေးကိုအဲဒီ file လေးကိုထားရခြင်းရည်ရချက်ကတော့ကျွန်တော်ဒီပြန်လဲကြည့်လို့ရအောင်ပြီးရနောက်တစ်ခုကဒီသင်ငယ်စာထဲမှာကျွန်တော်ဘောဆရာကိုယ်တိုင်လေးမသိမတင်လဲရတဲ့ဟာလေးရှိမှလွတ်သွားမဲ့ဟာလေးဖြစ်နိုင်တဲ့အကြွကြထက်ခါတက်ခါပြန်ကြည့်လို့ရအောင်ဒီ video file လေးကိုလုတ်ပေးလိုက်ခြင်းဖြစ်ပါတယ်ဒီ video file မှာတော့ဆရာကလုံးဝဒီကြော်မထားဘူးပေါ့နော်ရစ်မထားဘူးအမြန်လုတ်မထားဘူးအားလုံးလိုက်ကြည့်လို့ရအောင်ဟိုကျွန်တော်စီမံပေးထားတယ်ပေါ့နော်ဒါအောင်လည်းပြီးသွားပြီโอเคတယ်အားလုံးလည်းအဆင်ပြေတယ်ဆိုရင်တော့ကျွန်တော်ညာတို့ဒီတုံးလေးစပြီးထည့်မှာပေါ့နော်ဟောအောင်လည်းရေးတဲ့အချိန်မှာလည်းတခုတတိထားမှာတခုနဲ့တခုနဲ့ချင်းချင်ရမယ်အလုံးကရှေ့ရအိုးလောက်မကြည့်ဘူးပေါ့နော်ပြီးတော့ဒီအိုးထဲမှာဒါ reflection အလင်းပြန်တဲ့သဘောလေးရှိတာပေါ့နော်အိုးထဲမှာဒါအပြင်ကပစ္စည်းတွေမြင်နေရတယ်ဆိုတော့ဒီကြတခုကတော့အိုးကဆင့်အိုးပုံစံမျိုးပေါ့နော်စစ်စီးတုတ်ထားတဲ့အိုးစံဖန်အိုးအဲ့လိုမျိုးဆိုရင်တော့ကျွန်တော်ဒီအပြင်ကဟာတွေကိုမြင်ရတယ်ပေါ့နော်အဲ့လိုသဘောလေးရှိပါတယ်အဲ့တော့ဒီအိုးကကျွန်တော်တို့ဆင့်အိုးလေးဆိုတော့အမဲဆင့်အမဲလေးတုတ်ထားတဲ့အတွက်ကျွန်တော်တို့အားလုံးမြင်နေရတယ်ဆိုတဲ့သဘောလေးဖြစ်ပါတယ်အဲ့တော့ reflection light လေးတွေကိုဟို shadow လေးတွေပေါ့နော်အိုးထဲမှာပါတဲ့ shadow လေးကိုစပြီးတော့ကောက်ပါတယ်နော်ဒါကတော့ပုံပါတဲ့အတိုင်းဖြစ်ပါတယ်ပုံတွေကတော့တနင်္လာနေ့တွေထဲမှာအားလုံးရှိပြီးသားဖြစ်တဲ့အတွက်ပုံကိုတော့ဒီဘေးမှာနေရာမဆန့်ဘူးဖြစ်နေတော့ပေါ့နော်ဒီထဲမပြတော့ပေါ့အင်းဒီတော့ကျွန်တော်နည်းနည်းလေးမြင်လိုက်မယ်။ဘာလို့လဲဆိုတော့ outline ကောက်နေရမယ်ဖြစ်တဲ့အတွက်ဟို direct trade room ရှိသေးဘူးเนาะ shadow စထည့်တဲ့အချိန်ကျရင်တော့ဘယ်လိုထည့်ရမလဲဆိုတာဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ shadow စထည့်တဲ့အချိန်မှာဒီကျွန်တော်အရင်ပေါ့เนาะအရင်ရှိရဲ့နေရာလေးကိုစပြီးတော့ထည့်ရပါတယ်။ဒါပေမဲ့အရင်ရှိရဲ့နေရာမှာဒီနေရာမှာတုံးနေမှာကအမဲကြီးပဲဆိုတန်းပြီးတော့အမဲကြီးမချေပါနဲ့။ဖြည်းဖြည်းချင်းတုံးတင်သွားတာကအသင့်တော်ဆုံးဖြစ်ပါတယ်။ဥပမာအဒီနေရာမှာတုံးနံပါတ် 7 လောက်ရှိတယ်ဆိုပေမဲ့ကိုကရေးတဲ့အချိန်မှာတော့ကျွန်တော်တုံးနံပါတ် 5 လောက်ရေးရမှာပေါ့နော်တုံးနံပါတ် 8 လောက်ရှိတယ်ဆိုရင်တုံးနံပါတ် 4 လောက်ဆက်လောက်ပဲရှင်နှစ်တုံးလောက်ချန်ပြီးတော့ကျွန်တော်ရေးထားမှာပေါ့နော် net တာလွယ်ပါတယ် pitch ချလိုက်ရင်ကျွန်တော် net သွားမှာဖြစ်ပါတယ်ဒါပေမဲ့ဒီဟိုနှုတ်ရမယ့်နေရာကိုရင့်မိသွားရင်ကျွန်တော်ထပ်ပြီးတော့
ဖြတ်လို့ပြင်လို့ရသိပ်ပြီးမလွယ်တဲ့ခါမျိုးပေါ့နော်ခဲတန်ကတော့ခဲပြက်နဲ့ဖြတ်လို့ရတယ်ဆိုပေမဲ့ကျွန်တော်မင်းချစ်တွေပါရေးတဲ့ခါကျရင်ဒုက္ခရောက်တတ်ပါလေအဲကြောင့်မို့ကျွန်တော်ဒီအနုရင်ကိုတတိထားပြီးတော့ရေးဖို့လိုအပ်ပါတယ်နော်အဲ့တော့ကျွန်တော်ရှင်းလို့စတဲ့အချိန်မှာလေခဲတန်လေးကိုဖောပွားတွေပဲခြိုင်မှာပြီးဖြစ်ရဲ့နေရာတနေရာမှမပါသေးဘူးပေါ့နော်ကျွန်တော်အရင်ထည့်တဲ့အချိန်မှာပဲကျွန်တော်တို့ပြီးမယ်အရင်မထည့်သေးသေးဘူးကတော့ကျွန်တော်တို့တော့ဒီလက်ကိုဖောပွားလေးနဲ့ပဲတုံးနံပါတ်လေးကိုတင်သွားမယ်အခုကျွန်တော်တို့ဒီတုံးနံပါတ် 7-8 ရှိမယ်နေရာကိုကျွန်တော်တုံးနံပါတ် 5 လောက်ပဲပေါ့နော်တုံးအနုလေးစထည့်တယ်အိုးကိုထည့်တဲ့အချိန်မှာတော့အိုးရဲ့အဝင်းဝိုင်းတရံလေးကိုမမေ့ပါနဲ့အိုးကလုံးဝင်းတဲ့တရံဖြစ်ပါလေအဲ့တော့ကိုရေးတဲ့အချိန်မှာဟိုအယောင်စေးအပြားကြီးချေတယ်လို့စိတ်ထဲမှာမထားပဲနဲ့အိုးကကွေးသွားရင်ကွေးသွားရင်နေရာဖြောင့်သွားရင်ဖြောင့်သွားရင်နေရာအဲ့လိုလေးကိုကျွန်တော်ရှေ့တင်လေးစပြီးတော့ထည့်မှဖြစ်ပါလေအဲ့တော့ကျွန်တော်ဒီအရင်ရှိတဲ့ဘက်ချန်လေးကိုဟိုအားကြီးတော့ရင့်မထားသေးပါနဲ့ဒီနေ့လေးခက်ပြည့်ပြည့်ရောရောလေးတော့ကျွန်တော်တို့ဒီနေ့လေးမဲထားဖို့လိုအပ်မယ်ပေါ့နော်အဲ့တော့ဒီနေ့မျက်နှာပြင်လေးကိုကျွန်တော်တန်းလျှောက်ဟိုတုံးချဲသွားမယ်ပေါ့နော်ပုံလေးကိုကျွန်တော်တစ်ချက်ပြပေးပါမယ်နော်ပုံရေးတဲ့နေရာမှာဒီကတိထားရမယ့်အချက်ကတော့ဒီ shadow အရိပ်တွေရှိမယ့်နေရာအလင်းအမောင်တွေရှိမယ့်နေရာကိုအဓိကတိထားပြီးတော့ရေးသွားမယ်အခုကျွန်တော်ချဲတဲ့နေရာဆိုကျွန်တော်ဒီလက်ကင်ကန်ကျနေတဲ့အရိပ်ပေါ့နော်ဦးရဲ့ဒီဟိုအလင်းမထိုးနိုင်တဲ့အရေးညာလေးကိုကျွန်တော်တို့ကရေးဆွဲနေတာဖြစ်တဲ့အတွက်ဒီချာလေးရေးသွားပြီပေါ့နော်ကျွန်တော်ပြောထားသလိုပဲဒါတစ်ခါတည်းတန်းပြီးတော့မမဲပါနဲ့ဖြည်းဖြည်းချင်းမဲသွားဖို့အကြံပြုပါတယ်နော်အဲ့တော့ဒီတင်ငန်းစာကိုကြည့်တဲ့အချိန်မှာတင်တန်းသူတင်တန်းသားတွေကမရတာမျိုးဖြစ်နိုင်ပါတယ်မရဘူးဆိုရင်တော့ရှေ့ကကျွန်တော်တင်ငန်းစာ4 5 6 7ဒါတွေကိုတောက်လျှောက်ကြည့်ပြီးတော့လေ့ကျင့်ထားဖို့လိုပါတယ်အဲ့ဒါပြီးရင်တော့ဒီတင်ငန်းစာကိုကြည့်မယ်ဆိုရင်အားလုံးလည်းနားလည်လာနိုင်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ဒီဘက်နုတဲ့အချမ်းလေးကိုဖြည့်တဲ့ချိန်မှာလည်းခဲတန်လေးကိုဖောက်ဖောက်လေးခိုင်းပြီးတော့ချင်ရမယ်ခဲတန်ဖြစ်ခဲ့မယ်ဆိုရင်တော့ကျွန်တော်ခဲတန်လေးကိုတစ်ချံချွန်ထားပါအဲ HP pencil လောက်နဲ့ကျွန်တော်တို့ချဲပေးဖို့လိုအပ်ပါတယ်နော် HP ခုနကကျွန်တော်အခုအရင်ချဲတဲ့နေရာကိုတော့ 4B pencil လောက်နဲ့ချဲထားဖို့လိုပါတယ်ဒါပေမဲ့အနုနဲ့အရင်နဲ့နေရာမှာလည်းပြတ်သားနေလို့မဖြစ်ဘူးအဲ့တော့အဲ့နှစ်ခုကိုလည်းကျွန်တော်ပြန်ရောပြီးမှဖြစ်ပါတယ်နော်ခုတော့ဒီမှာတော့ကျွန်တော်တုံးပြည့်ဖို့အတွက်ကြိုးစားပြီးတော့တော်ရှာကြည့်သွားတယ်ဒီတစ်ခါမှာတော့ဘေးကအနာသက်လေးတွေကိုလည်းထင်းအောင်လို့ပေါ့နော်ကျွန်တော်ဒီအနာသက်လေးလည်းရေးထားတယ်ဒါလိုင်းချောင်းကြီးတွေဖြစ်နေတာအဖြစ်နေကြမလို့ပဲနဲ့တုံး level လေးလောက်တင်ထားသလိုဖြစ်အောင်ကျွန်တော်ရေးရမှာဖြစ်ပါတယ်ပုံရင်းတဲ့နေရာမှာတော့အဓိကမပြင်းဖို့လိုအပ်ပါတယ်ပြင်းသွားရင်တော့မရပါဘူးအဲ့တော့ကိုကပြင်းနေဆိုရင်ပြင်းတာရေးရတာနည်းကြီးငွေဆိုရင်ကျွန်တော်ရေးသလောက်မဟုတ်ဘဲနည်းနည်းလေးခက်သေးသေးကိုကောင်းအောင်ရေးပြပေါ့ဒီကျွန်တော်ရေးတဲ့အနေထားကတော့နည်းနည်းကြီးတယ်ဒီထက်နည်းနည်းလေးသေးလို့ရပါသေးတယ်သေးပြီးတော့ကျင့်လို့ရတယ်ပေါ့နော်စာရွက်တဲ့ website လောက်အဲရေးနိုင်ကိုမစိုးဘူးလို့ပြောလို့ရတယ်ပေါ့နော်အဲနောက်ပိုင်းကျမှကိုကကျွမ်းကျင်လာတဲ့အခါကျမှအကြီးပြောင်းရေးလို့လည်းရပါတယ်နော်အဲတနေ့သူတနေ့သားတွေကတော့ဒီစာရွက်တဲ့ website လောက်တော့ရေးတဲ့နေပေါ့နော်အဲ့တော့ဒီတုံးချေရတဲ့အခါမှာအောက်လိုင်းချရတာတော့တိတ်မခတ်ဘူးတုံးချေရတဲ့အချိန်မှာနည်းနည်းဟိုပြဿနာဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီတုံးအရင်အနုရင်တွေကိုတော့အခုလောဆယ်ကျွန်တော်ဒီတအားကြီးပြပြတသားမကစားသေးဘူးဟိုပြပြရောရောပဲဒါရေးသွားတယ်ပေါ့နော်ဒါမနီးရတင်ငန်းစာကိုကျွန်တော်တင်ပေးဖို့ပါလိုင်မဲ့မနီးရနည်းနည်းအချိန်လေးတစ်ခုဖြစ်သွားတဲ့အတွက်ဒါဒီနေ့မှတင်ပြပြတာပေါ့နော်ဒီညကိုကျွန်တော်တင်ပေးနေရဖြစ်ပါတယ်အဲ့တော့ဒီတင်ငန်းစာလေးတွေကိုကျွန်တော်ကြိုကြိုရေးပြမယ်အဲဒီတင်တန်းသူတင်တန်းသားအတွက်ကောနောက်ပြီးတော့ဒီ YouTube ကကျွန်တော်ကိုအားပေးကြတဲ့ပရိသတ်တွေအတွက်ကောကျွန်တော်တော့ရှောက်ရေးသားပြီးဖို့ရှိပါတယ်เนาะအဲ့တော့ဗီဒီယိုဖိုင်လေးကိုအားလုံးလည်း like ကြည့်လိုက်မယ်လို့ထင်တယ်ဒီစကေးလိုက်တင်ငန်းစာလေးကိုများများကျင့်ခြင်းအားဖြင့်ကျွန်တော်လူပုံတင်ငန်းစာတွေမှာဒူးကြပြောင်မြောက်တဲ့လက်ရည်တွေကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီစကေးလိုက်တွေရဲ့ရေးနေရလို့ပြင်းနေစရာမလိုဘူးတခြားလေးလိုက်လို့ပါကိုကဒီအသက်ရွယ်ငယ်သေးရဆိုရင်ပို့ပြီးကိုမှ chance ရှိပါတယ်။သူများများလေးကျင့်နေများများတုတ်တက်လိမ့်မှာ။နော်ဒီကောင်းနေရပြီဆိုရင်ကျွန်တော်တို့ဒီစီစေးမှာလေစီစေးတွေရည်သေးတွေရည်တဲ့အခါမှာလေဒါတွေပဲပေါ့နော်။လူမျက်နှာပုံတွေရည်တဲ့အခါမှာလေဒီတုံးအမောင်အလင်းအမောင်ရှေ့တင်နေဒါတွေကပြန်ပြီးတော့ပါဝင်ပတ်သက်နေအောင်မှာပဲပေါ့နော်။အဲ့ဒါကြောင့်မို့ဒီမှာကိုကစာမကြည့်ထားဘူးဆိုရင်ဥမာဒတန်းစာနတန်းစာကြည့်မထားရင်၄တန်း၅တန်းကြာရင်အပေါင်းနှုတ်မြောက်စာမကျွမ်းတဲ့ခါကျရင်ဒုက္ခရောက်တတ်တယ်လို့ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီပေါင်းနှုတ်မြောက်စာတတ်ရတယ်လို့ပဲပကြီးမှာလည်းအခြေခံဒီကိုကောင်းကောင်းနိုင်ထားရဲ့လူမှတကယ်ကောင်းမွန်တဲ့ realistic ဆန်တဲ့ပေါ့နော်ဟာတွေကိုဖန်တီးနိုင်မှာဖြစ်ပါတယ်ဘလို့ပဲအခုခက်ကကျွန်တော် AI နေပဲ AI နဲ့ဖန်တီးမှာပေါ့ပေါ့နော် AI နေပဲပေါ်လာဒီ lag ရဲ့ဒီ scale ကိုတော့ AI နေကမီနိုင်မှာမဟုတ်သေးဘူးဘာလို့လဲဆိုတော့ AI ကိုဖန်တီးထားတာကိုကဟိုလူသားဖြစ်နေတဲ့အတွက်ပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကဟိုလူတွေထတ်တော့ပို့ပြီးတော့ဆွမ်းဆောင်နေတာတော့ဟုတ်တယ်ပေါ့နော်။နောက်ပိုင်းကျရင်တော့အဲတိုးတက်ရင်လည်းတိုးတက်လာမှာပေါ့။ဒါလူတွေရဲ့ဒီနှလုံးသားကိုတော့ကျွန်တော်တို့မိမှာမဟုတ်ဘူး။
Aro, maji suai dah ga, cawu ini suai dah. Kulo ada jono ten yu ini suai, bu no. Nampai pandi ye, bayi mah suai no. Di maji dia, niai kuala me. Ten yu mu bayi mah ne, kuat di cahli lo, lo bi bulu le, bu no. Di cahm lo bayi ne, ten yu matau suai no, jono pandi ye, bayi mah le, ke ke cina ne, bu no. Hobi, aro, pung ni gue, sebiro, cibiba. Pung ye cima lo jono di amang bacaan ni, yang cara cian ni gu, sabiro ye, nuli aro, bibi je. ป้าป้าดีบ่แล้วกูพ่อๆนี่ไปแค่มั้ยทีเนี้ยมาปုံเนี้ยมากะลงแล้วกูพ่อๆนี่ไปยีถ่าเลยอไปนี่ไปป่าบาดิเมเนี่ยมาเจอเจ้าบีแล้วเจ้าเนเนๆยีถ่าเลยอไปนี่ป่าวบ่เนาะถ้าอารมณ์ตรีถ่าเสียบ่าโหกูอ่ะยีได้แต่ขาใจแล้วกูพี่พ่อมันน่ะเห็นปฏิบัติแล้วเราผิดแล้วป่ะเนาะเราโกไรเนี่ยอารมณ์อเมียนจ่มว่าบาดิอาจารย์โมดีแล้วกูพ่อๆนี่ถ่าพี่แล้วยีไปบ่าเออเราจะรอดิจันทบุรีนี่ป่ะเนาะจันทบุรีมาเจอ
tau jah seni jeneng ni jeneng lah ti cengya le, bukan? Anjay mesti jeneng ni jah no ti tengah zali gu tanai orang cuka bijawa. Okay, ayuh juju ni ya luli. Jauh kalau aku di tengah zau mas saji bide suin le, gua ada iya kalai dalu sini mampu cawan. Siapa tengah zali gu tau show look heba, tan suin di tengah zama no jibi lo cuan jeneng luli apa dami. Agak si YouTube aku dia jono pihon leh naik pihon, jadi akhirnya dengan jago jono projek di ini dia, jono kurangnya si dia projek di laut ni ada mah ada lo di channel dia umelah pihon apa, ada ni ada dengan dah itu aku, dia YouTube aku itu aku, jono pihon jono itu aku. Rasa awal dia jono di dia new ni ali, new bet channel itu, sabi lo, dong bapa lihat deh, kalau di mah so ini jono dong nama ka jono dong li lau pun, sabi lo lihat deh. Lalu bapa ni puno, alih alih ni ye men, ni ni cung pecin ni soi mian zang ni, nama zang ni mian ni puno, alih alih ni ceri. Tapi cung cung ceri ni ada, di jono di cung kuat ni ceri kat tu puno. Tapi macam di mana cuaca ni ada kuat, jono uye uye ada pada dua, long ni ada ni ku, cebio cebu, mewane. Orang sewa ini selong ni uye kat ada ni ku, jono mewane. Alah ye alah ni uye dua ni, jono uye ceri ada kama, ni ni pun ada ni puno. Pung sahaja cai maro di punga mabau deh no, ini sekarang ketika dah ampi lah puno. Adunah video finally go GP lo di alongway ni di tong shading lemah jari u nale doain no pung iya lah, iya dah siapa le? Bicara tong ni u jenaruk kuat mana ya, cuaca bila? Di ni ama uma tu tong soi tu tong depan long tu tong piham eh, di ni ama four tong soi four tong yang iya puno. Jama huna di nama kuat ni, iya lah dah ibat doain. Bila aku aku jenar di ulam ah lembjan eh di kong down ni, bodi bapa kong down ni dia kunci mah, bodi jenar jin ni ni nak bilang mah kong down ni dia kunci mah. Air kong down ni ni di ulam bodi di ulam cara aje kalau mahu tu kunai ni ni si ni ni apa bodi ni ada kuku ubo oh tong ni di kue biam. Kuli dia mah aje tiap mah bodi ulam mah bodi aje ni di ni ni kue ni ni aje jenar tong ni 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 mesti mesti tong ni tiap biar si tu aje. คุณมาคงได้บีดอ่ะแต่เท่าเดียวจะอุ่นลิทับพี่เลยปะนะพวกก็ยืนท่าเลยพี่เลยจะต้องนุ่งพี่เลยขามาเลยเนี่ยเนี่ยเรื่องเนี่ยช้าหนิเลยปะนะอะไรตัวบอลยืนท่าเลยปะนะยี่เรื่องเช่นมาเราดีนะมาจ้องพี่เลยบงเต็มเลยเราชาวยืนตามเลยที่ได้เล่นเปลี่ยนเลยบีดอ่ะเล่นชิมันี่อะไรกูเชื่อบีดอ่ะยืนท่าเกล้าพี่ปะเลยอ่ะคุณส่วนยืนจะโน้ดีเชื่อสุดตรงมันเนี่ยเราสิบาทนะก็เลยเลยยี่เรื่องขามา มีเงินเส้นๆเนี่ยปีอย่างปีไปเนี่ยพี่ปีเนี่ยแม่ๆยี่ตัวบุรุษไปว่ากูว่าแค่เนี่ยยี่แม่ส่วนน้องแค่จนสั่งเลี้ยงกูปีอันนี้สั่งท่าบ้าปีจรวดเล็กกูมาปีเอาใส่ไว้ได้คู่แข่งปียี่บ้าจนวันนี้สเต็มมาเยอะจ้ะสาวก็ท้องนี่เลยบ่เนาะท้องนี่ก็ยี่อะไรเราท้องเลยลีพี่นี่เลยใจมันเล็กก็เราไม่ปีเราอู้ชาวยี่เดือดรู้เลยตัวก็เราเล็กปีไหนเนี่ยอะไรจะจำมุสัยว่าผิวดีตะคู่กูมายี่แม่เนี่ยกูเอาปีเราท้าบุรุษไปเนาะ แต่เราดีอู้ยดีเพียงใบมาแม่นี่เลยไปเลี้ยวจะยืนนี่นะพี่ปะเลยแต่เราจะเราดาวเชาลีจะเราปงลีได้ไหมบ่เนาะดาวเชาตรงนี้ดีเทตมาแต่อู้ยยืนเนี่ยไปนี่ดีมาเทเลยจะนู่นเลยแล้วไปนี่ดีมาเลยจะเราอู้ดีตรงนี้ดีกูดาวเชาพี่ทำมาพี่ปะเลยที่เชียงมาเราตรงเลยเวก้าหนีออกมาบ่เบาจะเราขนาดนั้นดีไปปะเลยเสียขนาดนั้นดีไปเลยบ่เนาะที ตรงนี้เรียกใช่ไหมแค่ไหนอู้ชมไปบ้างแต่เราแค่จะฟังนิ่งเพียดดอกอู้ยี่อะไรเลยเนี่ยดีแค่จะฟังนิ่งอะไรแต่ที่อดีตที่ตรงเนี่ยหาบ่เนาะเสียฉะนั้นนี่เนี่ยเราดี
ဟိုအလွယ်တကူတုံးလိုက်တယ်ပေါ့နော်ခဲရနဲ့စရေးမယ်ဆိုရင်လည်းရပါတယ်ရှေ့မှာလည်းခဲရနဲ့ရေးပြထားတဲ့ video file လည်းရှိတယ်ပေါ့နော်ခဲစားဖောင်ဒေးရှင်းရှိမှကျွန်တော်ရေးလို့ရတဲ့သင်ခန်းစာရေးတော့မဟုတ်ဘူးအဲဒီလက်ကင်တဲ့နေရာလေးမှာနည်းနည်းလေးရင့်ပေးထားတဲ့အတွက်သူ့ရဲ့ပုံပါလေးအတိုင်းပဲကျွန်တော်တောက်လျှောက်လေးရင့်ပေးထားပါတယ်နော်အခုဆိုရင်ကျွန်တော်တို့ဒီ15မိနစ်ညီပါရှိပြီအဲဒါတော့နည်းနည်းလေးမြန်ထားသေးရပေါ့နော်တချို့ပိုင်းလေးတွေအဲကြာမှဆိုတဲ့အတွက်နည်းနည်းလေးတော့မြန်ထားသေးရဒါတော့မဲ့ကျွန်တော်တို့ဒီ15မိနစ်မိနစ်20လောက်ရှိတယ်ပေါ့နော်အဲမမြန်ထားရင်တော့ဒါအနည်းဆုံးတစ်နာရီ49မိနစ်လောက်ကြာအောင်ကြီးမှာဒါလက်ကင်လေးမှလည်းကျွန်တော်တို့တုံးစပြီးတော့ခဲပြီเนาะဒါရှေ့မှာလည်းအားလုံးမြင်သားပြီးပြီဖြစ်တဲ့အတွက်ဒီထုံးထဲတဲ့အပိုင်းလေးကိုတော့အနည်းလေးထပ်ပြီးတော့မြင်ပေးမှဖြစ်ပါတယ်။အာဆရာကြီးကခက်လိုက်တာကျွန်မတို့ကျွန်တော်တို့အနေနဲ့မရတော့ဘူးဆိုတာစိတ်ထဲမှာအဲ့လိုမဖြစ်ပါနဲ့။ပုံရေးရတာမခက်ပါဘူး။ဒီနေ့ကိုနိုင်ကွက်တော့ပဲအချိန်ပေးရင်ကိုပုံတစ်ပုံတစ်ပုံကိုကိုယ်ရေးနိုင်တယ်ပေါ့နော်။အဲ့တော့ရေးနဲ့မှကျွန်တော်တို့ဒီဇန်သမားရရတယ်လို့ပဲပေါ့နော်။ဖြည်းဖြည်းချင်းထိုင်နေတာပေါ့။ဆရာကြီးကတော့ဘယ်သူမှဒီတနားရီလောက်ကြီးထိုင်ပြီးမရင်းနိုင်ဘူးကျွန်တော်တို့ဆိုရင်တော့အခုနည်းဆုံးထိုင်ရင်းမယ်ဆိုရင်တော့မှအဲ3နာရီ4နာရီတော့ဒါလေးထိုင်နေတယ်ပေါ့နော်တကယ်စမ်းပါတယ်ဆိုရင်တော့9နာရီနီးပါးလောက်ထိကိုထိုင်နေပေါ့ဒါပေမဲ့ထိုင်တာလည်းတအားကြီးတော့ကောင်းတဲ့လက္ခဏာမဟုတ်ဘူးပေါ့နော်ထိုင်တဲ့အတွက်ဒီကြောက်ကွက်တွေပဲထိနိုင်တယ်အဲကြောင့်ထိုင်တာကိုလည်းစင်ကြင်စင်ကြင်နေပေါ့နော်အပုံရေးတဲ့အချိန်မှာနာရီခွဲ3နာရီလောက်ကတော့ဒီတယောက်အတွက်ကတော့သိရှော့မရှိဘူးအခုနကျွန်တော်တို့ဒီတုံးလေးတွေကအနည်းနုနေအတွက်ထပ်ပြီးတော့ကျင်ဒါတုံးကို level အပြည့်ရေးနေတာမဟုတ်သေးဘူးပေါ့နော်တင်တဲ့ပုံစံမျိုးပဲရှိသေးတဲ့အတွက်ဒီလူတို့ဘူရှော်လေးတွေကနောက်မှဆက်ပြီးတော့လုပ်မယ်နော်အခုကတော့ကျွန်တော်ဒီခဲစားဖောင်နေတုံးတဲ့ခဲစားအမျိုးသားက 3B ပေါ့နော် 2B လည်းမဟုတ်သေးဘူး 4B လည်းမဟုတ် 3B နဲ့လက်ကိုအဖိဖော့နေရေးသွားပါပေါ့နော်ကျွန်တော်ရှင်းမှာတုံး pressure ချင်းကဲတယ်လို့ပဲလက်အဖိပေါ်နေနဲ့အဲအနုရင်ကိုခွဲပြီးတော့ရေးသွားတာဖြစ်ပါတယ်နော်အားလုံးပဲစိတ်ကိုပေါ့ပေါ့ပါပါနဲ့လိုက်ရေးကြဖို့လိုအပ်ပါတယ်ဒါမှလည်းပုံတွေကကောင်းပါပေါ့နော်ဘာစိတ်ကိုပေါ်ပါပါမထားဘူးဆိုရင်ရေးရတဲ့ပုံစံနဲ့ကြက်လာမယ်အမှားလေညားလာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီပုံလေးနဲ့ရေးထားတဲ့ပုံလေးနဲ့ original ပုံလေးနဲ့ကိုကြည့်ပြီးတော့တောက်လျှောက်ပြီးကျွန်တော်ရေးပြသွားမယ်ပေါ့နော်ရေးတဲ့ပုံစံလေးကိုလည်းတွေးပြီးဆိုတော့ဒါအားလုံးရေးနိုင်နေမယ်လို့ထင်ပါတယ်ရေးကလေးတွေစထည့်တဲ့ပုံစံအစဖြည်းဖြည်းချင်းပဲနော်အရာရာဟာဖြည်းဖြည်းလေးပဲသွားဆိုတဲ့အတိုင်းပဲရေးသွားမှာဖြစ်ပါတယ်အဲ့တော့အားလုံးကိုကျွန်တော်ကဒီရည်ရည်ချင်ပါတယ်ကွန်မန့်လေးလည်းဒီကဲတော့ဒီတနန်းသားမဟုတ်လဲပေါ့နော်ဒီ YouTube ကနေကြည့်နေတဲ့လူတွေဖြစ်နေမယ်ဆိုရင်ကွန်မန့်လေးလည်းမန်းသွားပေးပေါ့နော်ဒါမှကျွန်တော်အားရှိမယ်ပြီးတော့ဘာဆက်တင်ရမလဲဆိုတာလေးဘူးလေအဲမန်းသွားပေးကျွန်တော်ဆက်ပြီးတော့အဲဆက်ပြီးတော့ရေးပြပေးသွားမယ်ပေါ့နော်ဒီအစီအစဉ်တွေကတော့ဒီတချို့ကတနန်းတက်ဖို့အဆင်မပြေတဲ့လူတွေအတွက်ရေးပြီးတော့အများအားကျွန်တော်တို့ပြန်ကြည့်ခြင်းတဲ့လူတွေအတွက်ကိုယူရပြီး channel မှာလုပ်ပေးရပါပေါ့နော်ဒီ all in one class ကြီးကိုကျွန်တော်ကြည့်ကျင်နေဆိုတော့ကျွန်တော်ရဲ့ဒီ Facebook group တွေထဲမှာအဲဒီ pencil ပေါ့နော်ဒီ YouTube မှာမပါတဲ့သင်ခန်းစာတွေအပြင်ကျွန်တော်ဒီ color pencil ရေးနည်းတွေเนาะတော့ outline pencil ရေးနည်းတွေအတားတွေကိုလည်းကျွန်တော်ဒီ Facebook မှာသင်တန်းကြီးကတော့1000နဲ့အကုန်လုံးတင်ပေးတော့မှာပေါ့နော်အဲ့လိုစိတ်ကူးထားတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ acrylic သင်တန်းရဲ့ outline သင်တန်းတွေကိုဆက်ဖွင့်ဖို့ရှိနေလို့ပေါ့နော်အဲ့ဒီအခြေခံတန်းရဲ့ကျွန်တော်ဒီ color pencil တန်းရဲ့ကိုတော့ promotion အနေနဲ့ဒီ1000နဲ့တင်ပေးဖို့တလုပ်တာရယ်ပေါ့နော်အဲ့တော့ဒီ set 1ကိုလည်း closet တော့အယောင်ချဲအနေနဲ့တပြင်လုံးကိုကျွန်တော်တို့ချဲထားမယ်ဘာမှပူစရာမလိုဘူးတပြင်လုံးကိုတုံးနမှတ် 3 တုံးဆို 3 တုံး 4 တုံးဆို 4 တုံးပေါ့နော်အဲ့လိုလေးပါအောင်မယ်ကျွန်တော်တို့ချဲထားမှာဖြစ်ပါတယ်ကျွန်တော်ရေးနေတဲ့ဒီ set လုံးလေးကတော့ဒီအဝါနဲ့အိုးနဲ့꿰နေတာဖြစ်တဲ့အတွက် set လုံးတပြင်လုံးနှီးပါကကျွန်တော်တို့အရေးကြမဲ့သဘောလေးရှိပါတယ်နော်အဲ့လေးကိုလည်းကျွန်တော်ဒီဆက်လုံးကလုံးဝင်းတဲ့တရံလေးဖြစ်တဲ့အတွက်ဒီအလုံးတရံလေးကိုပေါ်အောင်မယ်ကျွန်တော်တောက်လျှောက်လေးရေးသွားမယ်နော်ဒါဆိုရင်တော့ဒါအားလုံးရလိမ့်မယ်လို့ထင်တယ်ဆက်လုံးရဲ့ပုံစံကိုအားလုံးသင်ခဲ့ပြီးသားဖြစ်တဲ့အတွက်ဆက်လုံးတရံလေးကိုဟိုပေါ်လွင်အောင်လုံးဝင်းအောင်ကျွန်တော်ဒီတောင်းတဲ့လေးတွေမြင်ဆေးကအမင်းဆောင်လေးတွေမြင်အလျားလိုက်မြင်လေးတွေဒါလေးတွေကိုတောက်လျှောက်ထည့်ပြီးတော့သုံးသွားမယ်အရေးကြတဲ့နေရာချရဲအလင်းရှိရနေရာလေးရှိရပါတော့ဒါကတော့ဒီခုကအိုးနဲ့ကွယ်နေရာဖြစ်တဲ့အတွက်အရေးကြတဲ့နေရာကတော့ပူတေချာပေါက်ပူပြီးတော့များလိုက်မှာပေါ့နော်အခုဆိုရင်ကျွန်တော်ဒီ19မိနစ်ကျော်ကျော်မိနစ်20နီးပါးတောင်ရှိပါပြီဟိုတောက်လျှောက်ရေးနေနေပေါ့နော်ဒီမိနစ်တွေကိုထည့်ပြောင်းနေရတဲ့ရေချက်ကတော့ဆရာကိုယ်တိုင်ရဲ့ဒါအကြာကြီးရေးပြထားတယ်ဆိုတာသိစီချင်လို့ပေါ့နော်ဒါတော့မှမြန်ထားတယ်ပေါ့နော်ဒီနာလေးဆိုရင်ဒါအားလုံးသိပြီးသားဖြစ်တဲ့အတွက်နည်းနည်းလေးထပ်ပြီးတော့
နည်းနည်းလေးမြန်ထားပြီးတော့ဒါတော့ဒီရေးရဲ့အပိုင်းလေးကိုတော့ဟိုတိတိကျကျလေးမြင်ရအောင်လို့တစ်ချက်ပြီးတော့ဖော်ပြပြင်ဖို့ပေါ့နော်အဲ့တော့ပြောချင်တာကတော့ဒီတစ်ခေါက်မရရင်တော့၃လေးခေါက်ရေးကြည့်ရမယ်၃လေးခေါက်မရရင်တော့အချိန်ဖက်များစွာပေါ့နော်ဒါတော့ရေးပြီးမှပဲဒါတက်ရအကောင်းလာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီပြန်နှေးလိုက်တယ်ပေါ့နော်ဘလို့ခဲချဲနေတဲ့ပုံစံလေးကိုသိရအောင်လို့အားလုံးကိုဒီအနေရေးနည်းလေးကိုပြန်ပြတယ်နော်အဲ့တော့ဆက်လုံးရေးတဲ့အချိန်မှာလုံးမွေးအောင်ရေးဖို့အရေးကြီးတဲ့အတွက်သူ့ရဲ့ဒီဒရန်လေးကိုရေးပြီးတဲ့အချိန်မှာဒီအလုံးဒရန်လေးကိုလည်းဆက်လုံးပုံစံလေးဆက်လုံးဖြစ်ပေါ်ဖို့အတွက်အလုံးမွေးတဲ့ဒရန်လေးကိုလည်းပြန်ပြီးတော့ဖော်ပြရတယ်ပေါ့နော်ခုလောစီကတော့ကျွန်တော်တွင်းထားတဲ့ပုံစံအကျမ်းပုံစံပဲရှိသေးတယ်အားလုံးပြီးမှနောက်ထပ်တရည်လိုက်မှာပေါ့နော်အဲ့ကြရင်တော့တုံးနံပါတ်အရောက်သူ့ရဲ့ရှိတဲ့ဟိုးမှာတုံးအိတ်လောက်ရှိရဆိုရင်တုံးအိတ်လောက်အရောက်ပေါ့နော်အဲ့လိုလေးတွင်းသွားမှာဖြစ်ပါတယ်ဆိုတော့ပုံဆွေးရတာခက်သလားဆိုရင်တော့ခက်တယ်ပေါ့နော်လွယ်စရာပြောရင်လည်းလွယ်ပါတယ်ဒါဒီစနစ်တကျလုပ်သွားမယ်ဆိုရင်တော့ဒီရတာမဟုတ်ဘူးနော်စနစ်တကျမလုပ်သေးဘူးဟေ့ဆိုရင်တော့ကိုကရေးရတာလည်းခက်ခဲနေဦးမှာပဲစနစ်တကျရေးတယ်သူ့ရဲ့ဒီဥမာအစ်စ်နေဦးမကြော်ဘူးဆိုရင်တော့ဟိုဒါကျွန်တော်တို့ဒီပုံဆွေးရလွယ်လို့ပဲပြောရမှာပေါ့နော်အဲ့တော့အခြေခံစီးမြင်နေရေးတဲ့အချိန်မှာတော့လွယ်တယ် creation ဖန်တီးတဲ့အခါမှာတော့ကိုယ့်ရဲ့ဒီဉာဏ်ရည်ပုံမှာမူတည်ပြီးတော့လိုက်သွားမယ်ဒါပေမဲ့အခြေခံစီးမြင်နေဦးမှာလုံးဝနားမလည်စေမဲနဲ့ creation ဖန်တီးမယ်ဆိုရင်တော့များသောအားဖြင့်တော့ကျွန်တော်ဒီအတုဖြစ်သွားနိုင်တာပေါ့နော်အဲ့ဒါလေးကကျွန်တော်သတိထားစရာလေးတစ်ခုဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒါဆယ်စုနှစ်တစ်ခုလောက်ရှိပြီအခြေခံတွေကိုလေ့လာနေခဲ့တာပေါ့နော်မတက်လို့လားဆိုတော့မဟုတ်သေးဘူးကျွန်တော်မကျွမ်းကျင်သေးဘူးပေါ့နော်ကျွမ်းကျင်မှုဆိုရင်အများကြီးလုပ်ရတယ်အများကြီးလေ့ကျင့်ရတယ်အဲ့တော့ဒီတနန်းသားရေကလည်းဒီဒါတွေကဒီချက်ချင်းမရနိုင်ပါဘူးသေးဘူးဒါပေမဲ့ကိုရနိုင်တဲ့လောက်ကတော့စူးစမ်းပြီးတော့အလုပ်စီနေတဲ့အတွက်ဒီ video file ကတည်းကကိုအသက်ကြီးသွားတဲ့အထိကြည့်လို့ရတယ်ပေါ့နော်ပြီးတော့ဒီ channel လေးရတယ်ကျွန်တော်မပြတ်မချင်းရတော့ကျွန်တော်တို့ကြည့်လို့ရနေဦးမှာပဲပေါ့နော်အဲ့တော့ကိုကျွန်တော်ရည်ရွယ်ပြီးတော့ရှင်းတာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဒီပါအားရကြရပေါ့နော်ဒါ channel အတွက်ကောဒါကျွန်တော်ဒီ credit တင်လေးအတွက်ကို project လေးလုပ်နေတာမပြီးသေးဘူးနော်တိုင်မလဲအခုဒီ channel လေးကိုလည်းလှည့်ကျင်တာတချောင်းတင်နန်းသားတွေကိုလည်းရေးပြကျင်တာတချောင်းနဲ့ကျွန်တော်တောက်ပြီးတော့ကျွန်တော်လုပ်နေတာပေါ့နော်ဒါအားလုံးအတွက်လည်းအကျိုးရှိလိမ့်မယ်လို့ထင်ပါတယ်ဒီဘက်အိုးလေးမှာတော့ကျွန်တော်တို့ဒီမှာတုံးလေးရပါပါလေးပဲရှိမယ်နောက်ကအိုးလောက်တော့တည်ကြတာမမြင်ဘူးနည်းနည်းနုတယ်အရိပ်ရှိမဲ့နေရာလောက်ပဲကြမှာပေါ့ကျွန်တော်နေရာလေးရလက်ကိုအဖိဖို့လေးနဲ့တုံးနံပါတ် 2-3 လောက်လေးကိုရအောင်လို့လှုပ်ဖို့လိုအပ်တယ်နောက်ကအိုးကတော့နည်းနည်းထက်ရင်မှဖြစ်တဲ့အတွက်အခုတုံးတက်ကိုပို့ပြီးရင်ပဲပေါ့နော်အဲ့ကျွန်တော်မူရင်းပုံလေးနဲ့ကျွဲပြီးတော့ပြပေးမှာဖြစ်ပါတယ်ပုံဆွဲတာရဲ့အဓိကအခြေခံအချက်၃ချက်ကပါလဲဆိုရင်ရေးနော်ပြကြရင်စနစ်နီးစနစ်ကိုနားထောင်ရေးနော်ရေးမယ်လေ့ကျင့်မယ်နီးစနစ်ကိုနားထောင်မယ်များများလေ့ကျင့်မယ်ဒါဆိုရင်ပုံဆွဲဖို့ဟာတက်ပါတက်တယ်အဲပထမဆုံးအနေနဲ့ဒီအချက်ပထမအချက်ကိုလုပ်မယ်ဆိုရင်အဲဆရာကောင်းလို့တယ်ဒီတစ်ချက်သင်ပေးတဲ့ဆရာပါနော်အဲဒုတိယအချက်ကတော့ကျွန်တော်တို့ဒီနီးစနစ်ဆရာကောင်းရှိတာနဲ့အများနီးစနစ်မှန်ဖို့ကတရားသွားပြီပေါ့နော်နီးစနစ်မှန်တဲ့ဆရာကောင်းတရားရှိဖို့လိုတယ်အဲနောက်တစ်ချက်ကတော့ကျွန်တော်တို့ကိုယ်တိုင်လေ့ကျင့်ဖို့လိုတယ်နောက်တစ်ခုကတော့အဲကိုယ်တိုင်လေ့ကျင့်နေုံလည်းမရသေးဘူးအချင်းယူဖန်တီးဖို့လည်းလိုသေးတယ်ပေါ့နော်ဒါလည်းသဘောပေါက်အောင်သင်ခန်းစာကိုနားလည်းသဘောပေါက်အောင်ရေးသွားဖို့လိုကျွန်တော်တို့အဲဆရာတို့ဂိမ်းစောကြရတယ်ဆိုရင်တော့မှပဲဒီဟီးရိုးတကောင်ပေါ့နော်ချက်ဘိုးပိုင်းလေးချက်နေပဲထားပါတော့ဟီးရိုးတကောင်ကိုကင်တက်ဖို့ဆိုရင်အများကြီးကျွန်တော်တို့ train ရတယ်ချက်ချင်းကြီးဟီးရိုးတကောင်ကောင်းမလာဘူးအဲ့လိုပဲပကြီးဆွဲတဲ့အခါမှာလည်းဒီပုံကိုချက်ချင်းကြီးကောင်းကိုမမြုံလင်းနဲ့အဲများများကြီးမှတစ်ပုံနဲ့ကိုပဲထိုင်ရေးအောင်ရှေ့ပုံနဲ့နောက်ပုံနဲ့ဆိုရင်နောက်ပုံကပိုကောင်းသလားဆိုတော့ကိုယ့်ကိုစင်ကျင်ရမှာပေါ့နော်ဒီလိုလေးလုံမှာပဲကိုယ်ကပုံကောင်းလေးရမယ်အဲ့တော့ background လေးကိုလည်းပပလေးပုံလိုက်မယ်background လေးကိုတော့ဒါ 2B pencil လေးလောက်နဲ့ဒါမှမဟုတ် HB pencil လေးလောက်နဲ့ပါပါလေးပေါ့နော်ခပ်ပါပါလေးပဲပုတ်မယ်ဘာလို့လဲဆိုတော့ background လောက်မှာဒီဘက်က O ရဲ့ဒီအနုဒရန်ပေါ်မှာ ਉਹ မဟုတ်ဘူးဆိုဘာလို့ဆိုဖြူနေတဲ့အတွက် background လေးကနည်းနည်းလေးမတိမတလေးရင်ပြလိုက်မှဒီ O ရဲ့အဖြူကပေါ်လွင်မှာအဲ့လို background မထည့်ဘူးဆိုရင် O ရဲ့ဖြူကပေါ်လွင်ပုံနည်းနည်းခက်ခဲနေမှာပေါ့နော်အဲကြောင့်ကျွန်တော်ဒီ line အနေနဲ့ကူးသွားတာမဟုတ်ဘဲနဲ့တုံးအနေနဲ့ကူးသွားတာဖြစ်ပါတယ်အဲ့တော့ဒီနေ့ညတညရေကျွန်တော်တို့မနေ့ဖြစ်ညာရီကြားရည်တွေထဲမှာအားရည်ဆိုရင်လည်းဒီတနေ့ကိုနိုင်ကွက်လောက်ပေးနိုင်ကိုရပါတယ်ဒီအပုံတပုံလောက်ကတော့အဲ3နိုင်လောက်ပေါ့နော်3ရက်ရာတရက်ကိုနိုင်ကွက်လောက်ဆိုရင်2နိုင်လောက်ဆိုရင်ကိုပြီးပါတယ်အဲ့တော့ခက်သေးသေးပဲရေးကြပါနော်ကလေးတွေဒါနားလဲသဘောပေါက်အောင်ဒီရေးသားဖို့လုပ်ရဲအဲဆရာကတော့နောက်ရက်တွေလည်းဒီတနေ့ကို find the final ရအောင်ကြိုးစားပြီးတင်ပေးမယ်ပေါ့နော်
sei dai di yo di jano di pan pwen bong li yo myo song jun ya tin me me eh eh di di pai ma lo ye ji la bi di pai ma so yin tkhu ne tkhu ne khwe ja ye ya me pai bo no naw o wa pu yin ne twa di khe go thap pi lo li ya tin me no put da ri ma pa sei bu no di khe ne ne be lat go ne ne li pressure thap tin pi lo tong go thap pi yin me na da line li di man aw lo bo no ta de cha lo wa me pan yauk da yi no di pai ma lo ne khat yin yin li phit aw lat go ne ne li tin pi lo yin ya me khona lu ta yi yot di yot pat twa lo mi ya da o anu a let yin li di kwe pya aw lat go a phi phor li ne twa mi ပြီးပေါ်သွားတဲ့အချိန်မှာတော့ပန်ဆယ်ကို 4B ဒါမှမဟုတ် 6B ကိုတုံးလို့ရပါပြီเนาะဒီအချိန်မှာ 4B 6B လေးကိုတုံးပြီးတော့လည်းရေးလို့ရတယ်ဒါမှမဟုတ် 4B တစ်ချောင်း 6B တစ်ချောင်းနဲ့လည်းရေးလို့ရတယ်ဒါ 4 2B လို့ HB လို့နဲ့တော့ချက်ပြီးတော့မရေးနဲ့အဲ့တော့မှမပေါ်တော့ဘူးအဲ့တော့ကိုယ်ကချက်ပြီးအရင်ရေးမယ်ဆိုရင်တော့ 4B ဒါမှမဟုတ် 6B ဒါမှမဟုတ် 8B ကိုတုံးပြီးတော့အဲ့ဒါဒီအရင်နေရာကိုရေးလို့ရပါတယ်เนาะဆိုတော့တောက်လျှောက်ရေးသွားပါမကြောက်ပါနဲ့အနုအလက်အရင်နေထဲတဲ့ချိန်မှာလဲကွက်မနေသေးနဲ့ဒီနားမှာအရင်ကြီးဆိုမဲတုံးနေနေအဲ့အရင်ကြီးရေးပေးဘေးပက်ပက်လေးကိုနည်းနည်းလေးပြန်ပြီးတော့ဒီမှာအရင်ကြီးနေရာမှာတုံးနေမှာ8ရှိရဆိုဘေးပက်လေးလေးကို7 6 5တပြေးချင်းအနုသွားဘာလို့ဆိုတော့အိုးကလုံးဝင်းတဲ့တဏ္ဍဖြစ်နေတဲ့အတွက်ပြတ်သားတဲ့တုံးမရှိဘူးပေါ့နော်ကျွန်တော်ဒီ4000တုံးကြီးတွေသတိကံတုံးကြီးတောင်းပါတဲ့နေရာမှာတော့ပြတ်သားတဲ့နေရာပေါ်ပေမဲ့အိုးရဲ့တဏ္ဍကသူကလုံးဝင်းတာဖြစ်တဲ့အတွက်အလင်းနေရာတိတိကျကျမရှိတတ်ဘူးပေါ့နော်စိတ်ထဲမှာအဲ့လိုလေးသဘောထားပြပါထားပြီးတော့ရေးမှအဆင်ပြေမယ်မဟုတ်ဘူးဆိုရင်တုံးကြီးကကွက်ပြီးကတ်တွန်းကြီးလိုဖြစ်သွားမယ်ပေါ့နော်အဲ့တော့ရင်းရမယ့်အပိုင်းလေးတွေကိုတခြားလိုက်ကြည့်ပြီးတော့ဒါရင်းစေချင်တယ်ပေါ့နော်ဒါတော့ဒီနေ့လေးအဲဒီလုတ်ပြနေပေါ့နော်ဘယ်လိုရေးရမလဲဘယ်လိုပုံစံခေါ်သွားသလဲဆိုတာဒါကြီးရေးပြပြီးတော့ဟိုပြောပြနေတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါခုနကကျွန်တော်တုံးချန်တဲ့နေရာလေးတွေကိုဒါတုံးနဲ့3 4လေးစတင်သွားမယ်ပေါ့နော်တင်သွားပြီးတော့ဒါတုံးကိုဖြည့်နေအောင်ထည့်သွားမယ်ဒါတုံးအပြည့်ထည့်ပြီပေါ့နော်ဒါ finishing အဆုံးသတ်ရတော့မယ့်အပိုင်းကိုအဲရောက်လာတော့မှဖြစ်တဲ့အတွက်တင်ချာလေးတုံးကိုစပြီးတော့ဖြည့်ပါပြီအဲ့တော့ကျွန်တော်ဒီအလင်းပြောက်လေးတွေချန်ခဲ့လို့ရတယ်မချန်ခဲ့ရင်လည်းနောက်မှကျွန်တော်တို့ခဲပြင်းတဲ့ live ဖြစ်လို့ရတယ်ချန်ခဲ့ရင်တော့အကောင်းဆုံးပေါ့နော်ချန်ခဲ့ရင်တော့ဒီအလင်းနေရာလေးပေါ့ဥမာအလင်းပြန်တဲ့အပိုင်းလေးရှိတာ ਉਹ အဲ့ဒီလေးကို live ဖြည့်နောက်ခုနကကျွန်တော်တို့အရင်တုံးထည့်တဲ့နေရာလေးကိုဟိုနယ်လေးဒီတုံးလေးလိုက်တင်လိုက်တယ်ပေါ့နော်တင်တဲ့အချိန်မှာလည်းဘလန်ဒါနဲ့မမောဘူးနော်ခဲတဲ့ဟိုပဲလက်ကိုအဖိဖော့လေးနဲ့သွားပြီးတော့ထိမ့်ပြီးရေးသွားတယ်ပေါ့နော်အဲအဖိဖော့နဲ့ရေးတဲ့အခါမှာတော့ပို့ပြီးတော့ကောင်းတယ်ဒီဇိုင်းကလည်းမိုက်တယ်ပေါ့နော်ဒီဇိုင်းကလည်းပညာအနေထားတော်လေးအဆင်ပြေတယ်အဲ့တော့ဒီတောက်လျှောက်လို့ပေါ့နော်ဒီနိုင်ဝက်ကြော်လုံးပြောလာတယ်အဓိကရည်ရွယ်ချက်ကတော့ဒီကောင်းစေခြင်းလို့ပါနော်ကောင်းစေခြင်းနဲ့တခြားလေးလည်းတည်စေခြင်းနဲ့ပြောနေတာအဲ့တော့ဒီခေသာဖောင်ဒေးနေတွေကိုဝါသနာရှင်တွေအနေနဲ့စောင့်ထားမယ်ဆိုရင်စောင့်ထားလို့ရရတယ်အဲဈေးတော့အခုလောဆယ်လို့ကြီးနေအရင်တော့1000ကျော်လောက်ပဲရှိပေမဲ့အခုကတော့3000-4000လောက်ဖြစ်နေပြီးတော့မဝယ်တင်သေးဘူးပေါ့နော်အဲကျွန်တော်ဝယ်တော့1000ကျော်လောက်1200လား1400လောက်ပဲရှိရပေါ့နော်အခုကတော့3000ကျော်4000ကျော်ဆိုတော့တိတ်တော့အဆင်မပြေဘူးဗျာအဲ့တော့မဝယ်တင်သေးဘူး UK နဲ့လည်းရေးလို့ရတယ်အဲ့တော့ဆရာ UK နဲ့ရေးပြပါလားဆိုရင်တော့ရှေ့မှာအဲဒီနေ့ကတော့အလွယ်လေးတကူရေးလိုက်တဲ့အတွက်ဒီခေသာဖောင်နေနဲ့ဖြစ်သွားတယ်ပေါ့နော်ရှေ့မှာတော့ဒီ UK နဲ့ရေးပြထားတဲ့ဗီဒီယိုဖိုင်တွေလည်းရှိပါတယ်နော်အဲဒီ OD ကတော့အဖြူလေးဖြစ်တဲ့အတွက်ဒီအရေးကြတဲ့အပိုင်းလောက်သာသူကနည်းနည်းတုံးကြပါပေါ့နော်ပြီးတော့အဲဆရာရေးတဲ့အချိန်မှာတုံးခွဲခွဲသွားတာကိုအားလုံးသတိထားမိလောက်ပါပါဘယ်တော့မှဒီအရင်ကြီးဆိုတဲ့အရင်ကြီးပိုင်းကိုမထားဘဲနဲ့အရင်ဒီမှာတုံးစစ်လောက်တင်ထားတယ်ဆိုရင်ပြီးမှ4တို့5တို့3တို့ပြန်ပြီးခြံရန်လိုက်တဲ့အခါမှာတုံးကလုံးဝင်းတဲ့တဲ့ကိုဟိုရရှိမှာပေါ့နော်အဲ့တော့ဒါအရေးကြမဲ့အပိုင်းလေးတွေရောချဲ့တယ်ပြီးတော့အရေးကလေးတွေမှာလည်းဟိုအရာဝိတ္ထုနဲ့အရင်နဲ့ထိတဲ့နေရာမှာအမဲဆုံးဖြစ်တဲ့အတွက်ဟိုအဓိကရေးကြည့်မဲ့အပိုင်းလေးတွေကိုလိုက်ပြီးတော့အမဲပြီးပေါ့နော်အဲ့တော့ကျွန်တော်ဒီအိုးမှာချဲ့ရရှိရလေးတွေချဲ့သွားမယ်အဲ့ဆာဗလာလေးတွေပေါ့နော်ဆာဗလာလေးချက်သွားမယ်ပြီးတော့နည်းနည်းရင်းရမယ့်အပိုင်းလေးတွေအပူရင်းပုံလေးကိုကြည့်ပြီးတော့အနုလက်အရင်လေးတွေခွဲမယ့်အပိုင်းလေးတွေကိုတော့လျှောက်ထည့်သွားမယ်နော်ဒါဆိုရင်ပုံကတဖြည်းဖြည်းနဲ့ကောင်းလာမယ်ဟိုအဆင်ပြေလာလိမ့်မယ်ပေါ့နော်အဲ့တော့ဒီတန်းတန်းသားတွေအနေနဲ့ကတော့ဟိုဖြည်းဖြည်းချင်းလိုက်ကြည့်ပြီးတော့များများလှုပ်ဆစ်ခြင်းနဲ့ဒါမှပုံလေးကောင်းမယ်ပေါ့နော်တကယ်တော့ဒီကြံမြင့်ချိန်ကနေ45မိနစ်နီးပါးလောက်ရေးထားတဲ့ဆိုပေမဲ့ဒီနေ့လေးညင်ထားတာလေးရှိရတဲ့အတွက်ဒီနိုင်ခွဲကြော်ကြော်ဒီလောက်ကြာသွားတယ်ပေါ့နော်အဲ့တော့အားလုံးလည်းရလိုက်မယ်လို့ထင်ပါတယ်ဒီမှာအနုအလက်ရင်လေးတွေကိုခွဲခြားပြီးတော့ဟို
pung pali a dime bono, like pito ama vesido de. In Italy, my lord, they go to the Julio Ame Banglio, Machido bono, Oe Yem and the Kuna Kuna Tisade Niali, my lady Tebiame, Yen Lady Tebiame, by my lord Yenjin Luza Yembido bono, don't deep dough, and in a tournament 7, 8, 9 of Taylor Yard, Palm the show machine, no? Oh, go say Jay that Lobido, D. J. Mazino, Combo Lu Alavi. เออนอกจากนี้จ่ายเลยกูก็มาเลยพอปะไปเก็บบากูเมจินเนี่ยหาเลยเลยตัวเนาะที่ตอกชอบยีปะตาไปหมดเนาะอะแล้วปลานนั้นเนี่ยยีนี่ก็กาวเนี่ยแค่เจ๊ก็ยีนี่ก็กาวเนี่ยหลูတော့ไม่ရှိဘူးเนาะกูจ่ายตาเนี่ยต้องลงยาเลยกูอเส้นเปียเนี่ยยีลงยาเลยป่ะเนาะเสียก็อายีจนว่าอายีปะทาเลยปลานนั้นเนี่ยยีได้ยีนี่ย่อแค่เจ๊เนี่ยยีนี่ย่อปะทาด้วยอารมณ์ด้วยจะอเส้นเปียเลยเหมือนรู้တော့เอ ဒီယင်းဒီကတော့ဒီအနုပညာပန်ရာကြောင့်ယင်းဒီဖြစ်ပါတယ်ပြီးတော့ဒီနိုင်ငံတကာမှာလည်းဒီလိုယင်းဒီတွေကိုအများကြီးသုံးကြတယ်ပေါ့နော်အဲ့တော့အဲဘာမှကိုကဒီအနုပညာကြောင့်ကိုမကြရသေးဘူးဆိုရင်လည်းမကြရသေးဘူးဆိုလို့လည်းဘာမှစိတ်သက်ကြအားငယ်စရာမလိုဘဲနဲ့ကိုအားရချိန်မှာဒါဒီသင်္ကေတလေးကိုကြည့်ခြင်းဖြစ်ပေါ့နော်ဟိုတက်မြောက်ကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တောက်လျှောက်ဟိ
တွက်မရှိသေးပါဘူးကြေးအတွက်လည်းကျွန်တော်ကအရင်မကြည့်သေးဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကဒီဒီအားလေးတွေကိုချပြန်နေရတာကိုပဲဟိုလိုပြောဝမ်းသာတယ်ပေါ့နော်ဝမ်းသာတယ်ကိုတက်တဲ့ဟာကိုပြောပြရတော့ကိုအဆင်ပြေတဲ့အတွက်ကျွန်တော်ချောက်ရေးပြနေတာဖြစ်ပါတယ်နော်အဲ့တော့ဒီဒီကျွန်တော်ရဲ့တနန်းသားကြီးကလည်းဒီဗီဒီယိုဖိုင်လေးကိုကြည့်ခြင်းအပြင်အဲရေးနိုင်ကြပါစီလို့ဆူတောင်းတယ်ပေါ့နော်ဆူတောင်းတယ်ဆိုတော့ရေးဖို့ရေးမှာပဲရေးနိုင်မှာပေါ့နော်မရေးသေးသေးကတော့တက်မှာမဟုတ်ဘူးကြည့်နေရုံနဲ့လည်းမရဘူးကိုယ်တိုင်လိုက်လို့ကြည့်ရမယ်ဖြစ်နိုင်ရင်ဖုန်းလေးကိုရှေ့ချပြီးတော့ရေးနေနေနားထောင်တာမျိုးလည်းကောင်းတယ်ပေါ့နော်အဲပြီးတော့ဒီကိုကြီးရောက်တဲ့နေရာကိုရက်ထားလိုက်ရေးနေနေပြီးကြတော့ရောက်ပြီးဆိုမှပြန်နားထောင်လိုက်တမှုလည်းကောင်းတယ်ပေါ့နော်โอเคป่ะทีนี้ตังค์เงินซะก็တော့တလောက်ပဲ stay live ยีนี้เนี่ยมาဆိုရင်ဒါကဝင်နေခိုင်းနေမှာဆို blender ยีนี้လည်းပါတယ်ဒီနေ့ကတော့ဒီလုံးဝခဲခြင်းနေပဲပေါ့เนาะတောက်လျှောက်ยีသွားမယ်အလင်းနေရာလေးတွေကိုတော့ကျွန်တော်တို့ခဲပြက်လေးနဲ့ဖောက်လိုက်ပြီးတော့ဒါဒီအိုးတစ်ခုနဲ့တစ်ခုနဲ့ခွဲနေရာလေးတွေမှာတော့ခဲပြက်လေးနဲ့လိုက်ပြီးတော့ခဲနိုင်ခဲပြက်ပေါ့เนาะအဲ့လိုဖောက်ပြီးရေးရမှာဖြစ်ပါတယ်ငန်းစာလေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်ခင်ဗျာ